မင်္ဂလာပါခင်ဗျာအခုတင်ဆက်ပေးမှာတော့ DVB ရုပ်မြင်သံကြားအစီအစဉ်တွေထဲက I Citizen Journalist ပြည်သူပြည်သားသတင်းသမားများအစီအစဉ်ဖြစ်ပါတယ်ဒီနေ့ ICJ အစီအစဉ်ရဲ့ပထမဆုံးသတင်းတစ်ပုဒ်ကတော့ဧပြီလ25ရက်နေ့နဲ့28ရက်နေ့တွေမှာမကွေးတိုင်းဒေသကြီးနမ်မောင်မြို့နဲ့ပဲခူးတိုင်းဒေသကြီးညောင်လေးပင်မြို့တို့မှာအခြေခံဥပဒေပြင်ဆင်ရေးလူထုဆန္ဒပြပွဲတစ်ခုပြုလုပ်ခဲ့တဲ့သတင်းရုပ်သံပါခင်ဗျာကျွန်တော်နာမည်ကစောင့်မင်းဆိုင်ပါကျွန်တော်မကွေးတိုင်းဒေသကြီးမကွေးမြို့နယ်ကြာကန်ကြီးရွာကဖြစ်ပါတယ်ကျွန်တော်ကဗျာဆရာတယောက်ဖြစ်ပါတယ်ဒီကျွန်တော်တို့နမ်မောင်မြို့ဆန္ဒထုတ်ပေါ်ပွဲအတွက်ကိုကျွန်တော်တို့18ရက်4လ2014ရက်နေ့ကမြို့နယ်မှုစီမှာတင်ပါတယ်မြို့နယ်မှုကနမ်မောင်မြို့နယ်မှုနဲ့နမ်မောင်မြို့နယ်အုပ်ချုပ်ရေးမှုကစာလဲပတ်တယ်စာလဲတက်တယ်နဲ့တူပါတယ်ကျွန်တော်တို့22ရက်4လ2014ရက်နေ့မှာကျွန်တော်တို့ဆန္ဒထုတ်ပေါ်ပွဲကိုတရားဝင်ဥပဒေပေါင်းတွင်းရနေပြီးတော့ကျွန်တော်တို့ကိုဖွင့်ပြမယ်ချပေးပါတယ်မကွေးတိုင်းဒေသကြီးမှာကြံတဲ့မျိုးတွေမှာဘယ်ကဲ့သို့ပဲချမ်းသာဖြစ်ပေမဲ့ကျွန်တော်တို့နမောက်မျိုးနဲ့မှုနဲ့နမောက်မျိုးနဲ့အုပ်ချုပ်ရေးမှုကတော့ကျွန်တော်တို့ကိုကြည်ကျူးပြူပြူနဲ့ဒီပွဲကိုဖွင့်ပြပေးပါတယ်ပုံမှန်ငါးလကုတ်စာလုံးပြတ်သိမ်းရေးဒိုးရေးဒိုးရေးပုံမှန်လဲဆောင်ကြောင့်ပြင်ဆင်ရေးဒိုးရေးဒိုးရေးပုံမှန်ငါးလကုတ်စာကြီးပြတ်သိမ်းရေးဒိုးရေးဒိုးရေးကျွန်တော်တို့ပုံမှ436ဆိုတာကတော့ကျွန်တော်တို့ဘာလဲဆိုတော့ဒီလွတ်တော်တွင်းမှာပေါ့လေဘာမှဘယ်ဒီသူရဲ့ဆန္ဒမပါဘဲနဲ့ခန့်အပ်ထားတဲ့25ရာခိုင်နှုန်းကအလုတ်ရှုပ်နေတယ်လို့ကျွန်တော်မြင်တယ်ပုံမှကားကြီးမှာကြတော့ကျွန်တော်တို့436ကားကြီးမှာကြတော့နိုင်ငံရေးအလားစီးပွားရေးစီးရေးဆိုတဲ့အချက်ကိုကျွန်တော်လုံးဝကန့်ကွက်တယ်ဘာဖြစ်လို့လဲဆိုတော့ကဘာကိုကင်လှုပ်နေတဲ့အမျိုးသမီးတစ်ယောက်ကိုဥတီပြီးတော့ဒီအရာကြီးကစလုံးကားကြီးကတတ်ထားတယ်လို့မြင်တယ်လေလို့ရှိရင်စည်ရည်မြင်ပြမယ်ဆိုတဲ့ဘုမ59စာလုံးအောင်ဆိုလို့ရှိရင်လည်းနိုင်ငံတော်တမရဟာနိုင်ငံပြားထောက်ခံခံယူခြင်းမရှိအောင်ဆိုတဲ့အချက်လက်တွေအားဆိုလို့ရှိရင်ကျွန်တော်တို့ဒီသတင်းတွေတော့ပဲခူးတိုင်းဒေသကြီးရေတာရှည်မြို့နယ်မှာ1993ခုနှစ်ရခိုင်အစ်စ်ဆိုရလက်ထက်ကတင်းဆက်ထားတဲ့လေယာမြေတွေကိုမူလပိုင်ရှင်တွေကပြန်လိုချင်နေတဲ့အကြောင်းသတင်းရုပ်သံလေးပါခင်ဗျာကိုတိုင်းဒေသကြီးရတာရှင်မြို့နယ်မှာစစ်ဆေးရလက်ထက်1994ခုနှစ်ကလေဆယ်ဝန်ကြီးဌာနလက်အောက်ရှိဝန်ထမ်းသက်သာချောင်းကြီးအတွက်ဟုဆိုကတင်းစီသွားတဲ့လက်မြေတွေကိုပြန်လည်ရရှိလိုကြောင်းမူလလက်ပိုင်ရှင်တွေကဒီလိုကိုပြောပါမနေ့က2023မှာတမန်တော်ဦးရတမန်ဦးရတောင်တူတူပြန်လောက်ခွင့်ပေးမယ်မူလတမန်ဦးရတောင်တူတူကပြန်ပေးလိုက်ပါဆိုတော့ကျွန်တော်တို့ကဒီဟာတွေကိုနိုင်ငံတော်အစင်းစင်းတွေကိုတင်းတယ်နောက်ပြီးတော့ဟိုလွတ်တော်တွေရတယ်ပြောတယ်တွားပြီးတော့ခြောက်ခိုင်းတယ်တင်ပြခိုင်းတယ်အဲလိုလောက်ခိုင်းတဲ့အချိန်မှာအခုတည်းကကျွန်တော်တို့လည်းဒီလက်ဆက်ဝင်ကြီးကမစွန့်လို့လေးပါဘူးလဲဆိုပြီးတော့ဘူးချင်ကြီးပြောတော့မှရှိသေးတယ်တို့အဖေမြတ်လက်ထေကနေတော့တီတော်ထုံငုတ်တွင်ပြီးတော့လောက်ကင်တဲ့မြေကြီးဟာကျွန်တော်တို့ကပဲပိုင်ဆိုင်ခြင်းနဲ့ကျွန်တော်တို့ပဲလှုပ်ခြင်းနဲ့အဲ့တော့ကျွန်တော်ရှိမှအတင်းအာရမနီးနဲ့တင်ထားတဲ့လူတွေလက်ထေကကျွန်တော်ပြန်လှုပ်ခြင်းနဲ့အခုလက်ရှိအချိန်မှာတင်စီထားတဲ့လေယာမီတွေကိုအမှတ်6ရတာရှိဂျားဆက်ကိုငားရဲလောက်ကင်နေတဲ့ Delicious Food Company ကပိုင်ဆိုင်တဲ့လူပြောဆိုနေကြပါတယ်။ဒီစရလည်းတမားတွေကိုတိစားချထားပေးတာတွေလောက်ကင်နေပြီးမူလလက်ပိုင်ရှင်တွေကိုလည်းလှုပ်ချင်ရင်တရားဆက်နဲ့အကျိုးတူပူပေါင်းလုပ်လို့ရတယ်လို့ပြောတာတွေတော့ရှိပါတယ်။ဟိုတရားဆက်နဲ့အကျိုးတူလုံမလားလို့လည်းသူတို့မေးတယ်။ကျွန်တော်ကမလုပ်နိုင်ပါဘူး။ကျွန်တော်မြင်ကျွန်တော်ပဲလိုချင်တာပါ။ဆက်ဆက်ဝန်ကြီးဌာနကလည်းတမားတွေစီကနေ1994ခုနှစ်ကနေတင်းသွားတဲ့ရေဟာဒီကပေါင်း2200ကျော်ရှိပါတယ်။ကျွန်တော်ခုတည်ဆက်ပေးမဲ့တည်ရင်တော့မြင်းညံမြို့နယ်
ဒီတော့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 
มีเหล่านาတော့ဒါပေါ့ဒီဟာလုံးကိုစိုင်းဆရာကြီးများတော့ဧည့်သည်တော်တွေရောအားလုံးသိပါတယ်ရှုံပြီးဆိုတာလေဟိုစိုင်းရဲ့နောက်ထဲမှာတက်စီပုံလောင်ချပြီးရွှေသွားတယ်အဲဒါသုံးချုံမှုကတန်ဖိုးကလည်းမဲဦးဒီမှာဆိုအိမ်နောက်သူကလည်းသုံးတဲ့ကျော်လောက်ပိန်လုံးနေအိမ်နေဆိုတာကျွန်တော်တို့စီကအကြီးကြီးစောက်တယ်ဘူတော်နေရောပေါ့ပြီးတော့ထွန်ဆက်ထွန်ဆက်တွေရောဟိုဒီကြတော့ ဒီစိုက်ကအချောက်စီးခုနှစ်စီးလောက်ရှိမယ်စိုက်ကဒီတော့ဒီနွားသားစင်းသက်ဒီချွေးလေးကုန်ဒီလေထွန်သက်ဒီနဲ့ဒီစံသက်ဒါဆိုစံသက်နေရာပဲစံသက်ဒီမှာဟိုမှာဆိုကုန်တော့ပေါ့အဲ့အဲ့ဒါတွေအားလုံးတွေ့ကြည့်မယ်ဆိုအားလုံးသုံးချုံမှုကတိန့်ထောင်ပေါင်းတော်တော်များမယ်နဲ့ဒီပါတယ်တိန့်ထောင်ချီရှိတာပေါ့နော်အိမ်ထောင်သူမြောင်များစွာလည်းတောင်သူကြီးတွေရဲ့အိမ်ကြီးတွေကိုတောင်ကြီးတွေပါသွားတဲ့အတ
ไซน์เว็บบอร์ดมาเลยไว้หมดไซน์ที่นี่เนี่ยเชิงไซน์ที่เนี่ยเชิงยาเซนายิกะโอนายิกะเซนายิกะเรามาเนี่ยไซน์เลยเชิงกองกองเนี่ยที่นี่ตรงนี้แล้วก็เลยไซน์มุ่งเส้นวันซานนี่รู้มันได้ยังเราจะว่านี่ไซน์เราจะว่านี่เดียวเดียวจากนั้นสิ่งอะไรจะมาอุจจาระไปรอต่อเลยรอจะรู้ด้วยเช่นมือยาเราจะจุดเด่นเราจะมูเนี่ยโชว์มีรูปเช่นเราอยากได้ ตรงช่วงว่าดูว่าดูเราเดี๋ยวรู้ปุ่นเลยอยากตัวเยี่ยยูไปรู้เช่นเนาะพอทุบไปไหนบ่ก้าวหน้าบ่คุณนี่จะพามาเสียเท่าไหร่สิบบ่กูไปวันเช่นเองนี่ย้ายที่ไทยว่าที่นั่นนี่ดีอ่ะดูเนี่ยพัฒนาคนคงไม่ได้ดูเยอะเยอะจนนั่นสุดท้ายพัฒนาคนคงว่าเรื่องมันเลยเราแทบไม่เนี่ยเลยที่จะมาดูปุ่นดูตามมาเลย ถ้าอย่างนี้ก็ได้นะอีชุบจะตีได้ดูยันดูโครงบีบาคุณเต็มเสพไปเมื่อเดือนเบอร์รอดเดือนนั้นเสียยี่ห้าดาวดีอุ้ยเต็มมาที่อาบวยตะคุโกอเมริกันในการยูยามิวมาอีเปล่านั้นสักคนยันนี่อาพิโลกเหบาร์ดีเดียวจังเลยชุดดาวบอกเนี่ย ก้าวยามมวยก้าวยามมวยกงโกวานัยกงโกวานัยจ้าเซนซ่าเซนซ่ายาบาดีจีเซนซ่ายาบาดีจีจูงาจีโดยามุชิโดนังอารอชิเมตุอาลีซานุกีเซกะบายเรื่องอะไรอยู่วันนี้ฮะคือเราเรื่องแต่เซนเนี่ยเราจีโดตัวเราเรื่องน้องโดยกูจีโวเลย กูยิ่งรู้เข้มงวดเลยทุกอย่างเราหาหน้าเรียนมาเนี่ยเลยเอ็มมาคนเดียกาจะหาได้ที่เรียนแล้วมาเนี่ยเรียนมาคนเดียกาจะเราจะเราเนี่ยพูดไปเราหนี้ใจยินหนี้ลาไปเราเนี่ยเช่นใจเอ็มมานะครับเอ็มในใจเอ็มเปล่าโน่เลยเนี่ยเช่นใจมาแบบเปล่าเนี่ยอะไรเราดูใจยินหนี้ลาแกอะไรเลยทุกอย่างฮะมาเลยอยู่ได้ขามามาเลยอยู่ขันดาวดีกู ที่จะพูดเรื่องใดๆขามาตู้อุ้นิวเองอันนี้ไปดอกมาเลยแต่มันเลยดูดีอะไรดูดีอะไรดูดีเรื่องสามพิเศษเนี่ยมันเลยก็มันเลยก็ดูน่ารู้ดวงมารู้มีดาวจุดเรื่องละมีดาวจุดเนี่ยมันย้อนเนี่ยสุดๆไอ้เด็กชักกูมาเลยมาแล้วไปเมื่อวันเดียงอารมณ์ไอ้ยาวๆเช่นเมื่อวันอารมณ์ดวงมารู้เนี่ยวันที่มีรู้ อุลารุดูดูได้วิธีการดูอารมณ์ที่นั่นพูดมาเพียจาวาเลยเพียจาบีโรอุลาอุลาสกาบโยคายเนี่ยอุลาอุลาไอเจ้าพาโยเลสโรอบยืนดีคุบโยเลยเช่นเดียมาจีเด็กเอาเช่นเดียลิเช่นเดียมาจีเด็กเอาเช่นเดียลิเด็กเอามือฟาเลยไอ้ที่ข้ามมามีเว้นมาเด็กเอาเงาตัวและท้องบรรณาลีดีจุดตัวบีโร
mini mi tu hari, mini mi dek kerja lo apa oleh sebab, cincin mah muda ti, cincin itu kau nebe lah, cuma solusi, cuma ro solusi, lingga sekau, mui barer, kalau eh, kau nebe tapi macam cincin, lo barer, adi, punya lulu be, tuan dia ha, mana lulu dia okay jauh lagi de. Tapi memang tuha, cinti bahalu juga ni. Ada contoh-contoh tu, mandiri sebab ini juga, uneh tu cinti ni, ini juga orang lupa, mahu cari ada tuha. Jadi cinti ini orang lupa, ye ini, sengaja tuha ada. Tren sah pinya mah, ini mah tekan cara pinya bah. Tren sah, pinya sensamnya na, thato, tapu, thato, tu tu pinya gawsi, tren gawsi tapu. Jangan lupa lah, tren gawsi yang lu korak bodi. Eh, tren gawsi tapu, dari asia uneh. Tengah beli pinya ni, jenur tengah lokah mah, dahulu jenur, asal mungkin yang apa ya jenur ye, wah pinya ni, tung juga pare, no, erat, emra mah cecu cipa le, eri siawun tengah di lu jenur lumia di lu, kekere tengah pinya, ya tak kuki de, mikam tengah pinya ku, tercah siaji le, erun siaji zia. Surah lewat siapa dia? Nampi lo mah, tapi yang terasa boleh ini pada ubi ubat tanu, no? Nampi siapa amla le siapa le? Amla lewat itu mah, nampi lo tengok ke mana? Erah siapa undang nampak tapi jono, elah buat dia je mana? Muda di musik kacau ke, naik ada umpet je boleh, apa undang ya? Sosong tua le deh, di parti juga dah makan apa? Time juga boleh. Jenaruh ilmu sini lu kuyen dek, lu satu ni alam dek bah. Jima tu sosong tu kuye, lu jenaruh susah bah. Nampak kuya, apa uin dek bah? Di tapa di anasin sini shalom mau, si anasin tu shalom mau. Tu ye kojo so ni nak kamu, tu ye suanta ti dek. Tapi ni kedo kai mare, tu ye di kai mare tati dek, jasan tati dek ya. Jenaruh dua tak kau, nala nadaru dek bah. อาจจะดูเสียก่อนเนี่ยปกติดูเพียบเลยแต่จำโมเลยที่ดีโมเรซีเนี่ยอาจารย์นี่ตัวก่อนดูเพียบจันทรุ่งมาอยู่ก่อนเลยน้องลาน้องตาลีด้วยเลยแต่ไม่รู้เสียก่อนเนี่ยที่บ้าบ่ปกติโอ้จันทรุ่งว่าดีใจเลยคงอยู่คงอยู่จะอาเปียจันทรุ่งที่นี่ก็ดีโมเรซีอาสุรีอาคุณลุงจันทรุ่งส่งใจกันรูปีอ่ะบ้าบ่คงอยู่คงอยู่จะเพียบ Kutin saya kerana DBB yang mitanya season ini tega iCitizen journalist pidu pida terhadamnya season siapa? Di season tu, mimin ia di dalam apa pun ini terdekat leh tu, amianya tersayang terdekat ni, pipu naik barat kamera, jangan orang semua iba.